ာခုမှစာမှာဘယ်ကတော့ဘယ်ကစာမှာအစိုးရ၃ယောက်တည်းကအလဲကောင်မလေးမြင်တော့တွဲကျင်တို့ကြမ်းဖမ်းနေတာဟာအဲ့ဒါဆိုကျွန်တော်လည်းပါမယ်မရှောင်းနဲ့မင်းမရှောင်းနဲ့နှစ်ယောက်တည်းကမှာနှစ်ယောက်တည်းဟုတ်ပြီနောက်ပိုင်းနေတဲ့ကာကြောင့်ဆိုရင်ကွာမဘာရာကိုတာတဆိုတဲ့သတ်တော်ကြီးကမဲလို့ဟောအဲ့သတ်တော်ဆိုလေကျွန်တော်ပိုးပါခြင်းလေးပဲဗျာမရှုပ်နဲ့ကွာခွန်းမော်နီကွာတောင်းမှန်နဲ့တောင်းမှန်နဲ့ခွန်းမော်နီတောင်းမှန်နဲ့လို့ပဲကြားဘူးလို့ငါလည်းအင်္ဂလိပ်လို့ပြောတတ်တယ်လို့ပြောတာအဲ့တော့မရှုပ်နဲ့ဟုတ်ပြီမဘာရာကိုတာတဆိုတဲ့သတ်တော်ကြီးကမဲမော်ရဲမဘာရာရဲ့အောင်းလေးနောက်ပိုင်းလေးကရောင်းရေကွာကမဲရကလေကမဲရကပါအာယကပါစွမ်းနာလို့အတန်မဟုတ်တော့ပါလားအတန်တော့မထွက်ချင်တော့ကိုကကိုကမယ်လို့ပြောပြီးအစခုကတည်းကဆုံးအောင်ကတော့မောင်ရယ်မောင်ရယ်မောင်ချစ်တာတွေပြော့ပြဲမယ်ပြော့ပြဲမယ်နာထိုင်နာထောင်ပြဲပြရသေးလားဗျာပြော့ပြရစီလားကွာစာသားတွေမားနေတယ်မင်းတို့ရဲ့ယူပကားစိတ်မဆွဲလို့အရာတင်းတင်းတော့ဟေးမင်းစခါမပြောတော့နှုံနာထောင်ဟာကဲနောက်ပိုင်းဘာမှမဟုတ်ဘူးပြိတ္တာကောင်းခေါင်ခေါင်ရေနစ်နေတာကားကနေလည်းမတူတေးတောင်းကမုံမို့ဘူးအစွဲညွညွနေငါဟဲမွေမင်းဖြစ်တော်တကူမရှိအောင်ပါနဲ့ဆိုမှကိုဘယ်ကမွေရလားရှုပ်ပြန်တာတော့ဟောဗျာမင်းတို့ဇက်ထုတ်ထဲမှာမွေပါတယ်လေမွေရပဲနေရပါဟောဗျာမတ်ပဒါနဲ့ကိုဒါတနဲ့ချစ်ကြိုက်ပြီးခိုးရလိုက်မတ်ပဒါမှာကိုဝင်ရတယ်လေမတ်ပဒါမိဖွားဟုတ်တဲ့ကိုဒါတကတော့တဲ့ထိရှာထွက်အဲ့ဒီချိန်မှာမွေနဲ့တွေ့တာလေမွေကကိုဒါတကိုပေါက်တက်ကိုဒါတကသေးအဲ့ဒီချိန်မှာမတ်ပတာကကိုဒါတာကိုပြေးဖတ်တဲ့အခါ။ဩမင်းကဇမ်ဘုတ်ဟုတ်တယ်။ငါထင်းလာရှာတော့မင်းနဲ့တွေ့မင်းကငါပေါက်တာငါသေး။ဟုတ်တယ်။ငါသေးမှကောင်းမလေးကငါ့ကိုပြေးဖတ်ပြီးတော့ဟောအကိုရဲ့မောင်ရဲ့ဟုတ်တယ်ဟုတ်တယ်။မင်းအသားပေးထားတာ။ Good morning good morning တောင်းမှန်တယ်ကွာမသိလို့ပြောမိတာဒီခွန်းလို့ခွန်းလို့ Good morning မောင်ရဲ့မတ်ပတာရဲ့အောင်းမလေးမတ်ပတာလေးမိဖွားဖို့ရာအတော့ကိုဒါတာတော်တယ်။မွေရှာထွက်ချီအောင်မေထေးရှာထွက်မယ်လို့လေကွာမင်းမွေးရှာထွက်မယ်ဆိုတော့ဇက်ထုတ်ကြီးကပေါ်နေပြီအပေါက်ခံနေတဲ့စိတ်တရားများနေမင်းအားနဲ့ထေးရှာထွက်ရုံပဲသွားပြီတော့အေးသွားပြီတော့ယေးဘုံတော်ကလေးနဲ့သွားမယ်ဗျာသိရတာပေါ့သွားတော့မင်းရောက်ပြီညံလိုက်လားတကယ်မွေးရဆောင်းရတာစိတ်မရှိမှရောက်တယ်ဒီတောင်မတီးလေရစိတ်မပြတ်ခင်အရင်မှုယောင်ပြေးထားမဘာရာလေးမိဖွားကိုရာသူကကိုသားသာတော်တဲ့ထင်းရှာလာလိုက်တာအလိုဟိုရှိကခြေကြီးပါလားဟိုရှိကထင်းချောင်းကြီးပါလားထင်းချောင်းလို့ပြောဟိုရှိကထင်းချောင်းကြီးပါလားဒီထင်းချောင်းကြီးမွေမှတ်ပြီးတော့ချိုးလိုက်အောင်မေမွေကြောင်းထက်ထက်မပြောနဲ့ကွာထင်းချောင်းတခါချိုးမယ်လို့လို့ခေါင်းထဲမှာမွေကရောက်ရောက်လာလို့ထင်းချောင်းထင်းချောင်းကြီးတခါချိုးလိုက်အောင်မလာလေရောက်ပါဟာလွတ်ပေါက်ပေါက်ပေါက်လွတ်လို့ပေါက်ပေါက်လေကွာဟိုဗျာလွတ်ပါဆိုတာကြမှာပဲပေါက်ပါဆိုမပေါက်ဖက်နဲ့တလွတ်လွတ်လုံးနေလားဟိုဗျာမင်းကဒီကင်မငါဒီလိုပေါက်ရမှာလေမင်းကကိုယ်ကပဇက်ပေါက်ကြီးပိတ်ထားတော့ငါအမီးနဲ့ပေါက်ရမှာလားငါအကင်မသာလားပေါ့မင်းကကင်မနေတာခုနမနေကွာတောင်းမှန်နဲ့တောင်းမှန်နဲ့ပြုံးကင်လိုက်မှာလားအလိုဟိုရှေ့ကထင်းချောင်းကြီးတခါချိုးလိုက်အောင်မလီဒါမွေပါပြီမဘရာစီပြောင်းမှာပဲလီမွေမွေပါပြီသေးတော့လီမွေပေါက်လည်းမသေးတော့ဘာဖြစ်လို့တော့မှတ်တာမွေဆိုတာမလေးမခွာလေးကွာကဲရတာအင်းလီဒါမှခန္ဓာကိုယ်ထဲအစိတ်တရားအထက်တက်လာပြီးတော့ခန္ဓာကိုယ်ထဲအစိတ်ပြန်သေးရမှာအင်းလီမင်းကအခုဟာထိတ်ပေါက်ထားတော့အစိတ်ကအထက်တက်စရာမရှိဘူးတဲ့ပေါက်တာဟောပါစိတ်ကထက်တက်စရာမရှိတော့ငါမသိဘူးလေမင်းရတယ်ကိုတခါကျွန်တော်မားလာလားဒါကြောင့်မမတော်စီပြောင်းမှာပဲလीဟမ်ကျွန်တော်မားသွားတာရမားတယ်ရတယ်ရတယ်ဂွန်မော်နီတောင်းမှန်တယ်လို့နော်ဝေးတော့ဝေးတော့ဂွန်မော်နီတွေရသွားတယ်ထိုင်မပေါက်နဲ့ကြံတဲ့မြာပေါက်ဟုတ်ပြီဟုတ်ပြီဟုတ်ပြီအလိုခိုရှိကထင်းချောင်းကြီးတခါချိုးလဲဦးမယ်လीတောက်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 မမရာစီပြောင်းမှာပဲလीဟမ်
မွေပေါက်ပြီသေးတော့လေဗျာအချက်အများကြီးပေါက်ထားတာမွေအစိတ်ပြင်းတယ်အင်းလေတချက်ပေါက်သေးတယ်အင်းမင်းအဲ့လောက်အချက်အများကြီးပေါက်ပလိုက်တော့မသားဖုံးဝင်ပြီးပြန်ရှင်လာတာမသေးတော့ခဲ့တချက်ပေါက်กว่าမင်းတချက်တယ်ဘယ်မွေရလို့ဇက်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 နဲ့ပေါက်တော့တချက်ပေါက်တာမွေရရတယ်တချက်ပဲအများကြီးပေါက်တော့အလိုဟိုရှိကထင်းချောင်းကြီးတခါချိုးလိုက်အောင်မလီတောက်တေးวะမသေးဘူးกว่าမသေးဘူးกว่าไกဟာပြပြန်လာတော့စောင်းကြီးအောင်ကြီးပေါက်လို့ကိုမသိဘူးကွာအကိုင်မွေပဲစောင်းကြီးအောင်ကြီးပေါက်လို့တယ်ဟိုမြေရောက်တိတ်မရှိတာမလုံနဲ့ပါလို့မွေဆိုတာနွဲ့နွဲ့နောင်နောင်ပျော့ပျော့ပြောင်းပြောင်းနေတဲ့တရားအဲပေါက်ရင်လဲနွဲ့နွဲ့နောင်နောင်လေးပျော့ပျော့ပြောင်းပြောင်းလေးပေါက်ပေါ့ကွာမြေပျော့ပျော့ပြောင်းပြောင်းလေးပျော့ပျော့ပြောင်းပြောင်းလေးပဲပေါ့ရတယ်ရတယ်အလိုဖိုရှိကထင်းချောင်းကြီးတခါချိုးလိုက်အောင်မလေเนี่ยมาปอกฉินลงๆมาปอกดอเนี่ยหาพี่เปลี่ยนน่ะโดเนี่ยมาปอกฉินปอกฉินนี่น่ะปอกดอกูที่มาเตียแม่หลัวพี้งงเด้กว่าเตียดาวพี้งงเด้เลยล่ะพี่กว่าอล้อดอลูกว่ามีอล้อดออล้อดอย่าเลยอย่าเลยลูกอโลโหชื่อกะทีนจองนี้ตะขาชู้ไหลอุ้มเลยดาอ้อมแหละเลยเปียงอ้อมแหละเลยเปียงเตียมากูตั้งไม่ตีน้ำแหละลงเนี่ยหนีล่ะพี่ย้าล่ะพี่ญาติญาติสู้ซัวลูกป้ามามามียาดอกเอ๊ะลูดีป่ะล่ะเอ๊ะดูลูดีจ๋าล่ะมีเนเนาะฮะမြန်မာစကားတွေကလို့ပေကန်นี่ซอสสกาပေါ်လာဦးမယ်เนาะဟုတ်ပြီတေမဲရေကိုซอสสกาများနေသေးတယ်မြန်မာအထုံလေးပြတ်သွားမှာကြောက်ဒါကြောင့်ညမထွက်တဲ့ခရညင်သည်ခင်မဖြစ်ရလေကြီးလက်တန်းတို့လက်တန်းတို့ငိုချင်းငိုချင်းစာဆက်လို့လို့လို့ဟမ်ချစ်သူသဘင်နန်းကျူချင်းလဲချစ်သူသဘင်နန်းကျူချင်းလဲနန်းဘုံမရငတ်ချစ်သူကกระดုံးမာကြီးဘယ်กระดုံးနေမြင်းနေတော့သဘင်နန်းမလို့ဆိုกระดုံးကြီးဆိုတော့နန်းမရောက်ဖြစ်အဲ့ဒါဆိုလက်ရှိတာနန်းကွာသဘင်မဲနန်းညင်တာကွာဟာအော်မော်တယ်ကွာသေးပြီကွာရောင်သေးပြီကွာရှေ့ဆက်သေးမဲကြီးကိုစောက်စကားများနေသေးတယ်မမရာကြီးမမရာရဲ့ကိုရတလီတော့တဲ့မှာထိရှာထွက်ရင်းနဲ့မွေကြိုက်လို့သေးပြီဒီတော့ငငယ်ရွယ်နဲ့မဟုတ်ဆုံးမှာတော့ဖြစ်မခံနိုင်ဘူးလာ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 မွေနဲ့ခိုးရလိုက်ခဲ့